Okay,အားလုံးပဲမင်္ဂလာပါ 𝐏𝐥𝐚𝐲 YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုလေးမှာကျွန်တော်ပြောပြပေးသွားမယ့်အကြောင်းအရာက Lightroom ကိုအခုမှစသုံးတဲ့သူတွေအတွက် Lightroom preset တွေအသုံးပြုအောင်အသုံးပြုနည်းရှင်းပြပေးသွားမှာဖြစ်ပါတယ်ဆိုတော့အကြောင်းအရာလေးမစခင်မှာကျွန်တော်ရဲ့ 𝐏𝐥𝐚𝐲 YouTube channel လေးနဲ့အရင်မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ရဲ့ channel မှာ photo editing နဲ့သက်ဆိုင်တဲ့အကြောင်းအရာတွေ video editing နဲ့သက်ဆိုင်တဲ့အကြောင်းအရာတွေကိုတင်ပေးနေတာဖြစ်ပါတယ်အဲ့ဒီအပြင် color grading လောက်ထားပြီးသား preset တွေ free ပေးနေပါတယ် premium preset တွေကိုဝယ်ယူခြင်းရင်တော့ကျွန်တော်ရဲ့ Facebook page မှာလာရောက်ပြီးတော့ဝယ်ယူရရှိနိုင်ပါတယ်ခင်ဗျာအဲ့ဒီတော့ဒီနေ့ပြောပြပေးသွားမယ့်အကြောင်းအရာကိုစလိုက်ရအောင်ပါကျွန်တော်တို့ Lightroom preset တွေကိုပြဖို့အတွက်ကျွန်တော်ရဲ့ video မှာပေးနေကြပုံစံလေးနဲ့လည်းရင်းနှီးသွားအောင်ကျွန်တော် video တွေနဲ့ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့preset ကိုကျွန်တော်ရဲ့ channel မှာပေါ့နော် preset တွေ download လုပ်တော့မယ်ဆိုရင် video ရဲ့ description ကိုသွားပါ description မှာ download link လေးရှိပါတယ်အဲဒီ download link လေးနှိပ်ရတာနဲ့အခုလိုမျိုးလေးကျွန်တော်တို့ပုံလေးတစ်ပုံတွေ့ရပြီအဲဒီတော့ download လုပ်ပါကိုနှိပ်လိုက်ရင်ကျွန်တော်တို့ password တောင်းပါလိမ့်မယ်ဒီကောင်ကတော့ password မတောင်းတော့ကျွန်တော်တစ်ခါဝင်ပြီးတော့တောင်းတာဘူးလို့နော်စမ်းတောင်းတာကြည့်ဘူးလို့အဲဒီတော့ကျွန်တော်တခြား preset ကလေးတစ်ခုနဲ့ပြပေးမယ်โอเคဒီဗီဒီယိုလေးနဲ့ပြပေးမယ်เนาะ download ယူမယ်ဆိုရင် preset ကို download ယူမယ်ဆိုရင် video ရဲ့ description ကိုသွားပါအဲ့ဒီမှာ link ရှိပါတယ် link လေးကိုနှိပ်လိုက်ပါ preset တိုင်းမှာ password လေးခံထားပါတယ်ဆိုတော့ password ကိုတော့ video ထဲမှာရှာရမှာပါเนาะ video ထဲမှာရှာရမှာဖြစ်တဲ့အတွက်ကျွန်တော်တို့တချို့ preset တွေကတော့၄လုံးတချို့ preset တွေကတော့6လုံးပါအခုနောက်ပိုင်း၄လုံးတွေပဲလုပ်ပေးထားပါတယ်အရင်တော့ကသာ6လုံးထားခဲ့ပူတာပါဆိုတော့ကျွန်တော်တို့ download မလုပ်ခင်ကျွန်တော်တို့ before and after ကြည့်လို့ရပါတယ် before and after လေးကိုကြည့်ပြီးတော့ကြိုက်ပြီးဆိုမှ download ရပါတယ် okay ကျွန်တော်တို့ download လုပ်ပါကိုနှိပ်လိုက်တာနဲ့သူက password တောင်းလိုက်မယ်เนาะ password ကို video ထဲမှာရှာရမှာပါဒါပေမဲ့အခုကျွန်တော်တစ်ခါလေးဖြည့်ပြသွားပါမယ်ဒီ preset လေးရဲ့ password က35နှစ်ကိုလေးဖြစ်ပါတယ်ကျွန်တော် password ကိုရိုက်ထည့်ပြီးဆိုတော့ submit နှိပ်လိုက်ပါဆိုတော့ဒီမှာအခုဒီနေ့ပြောမယ့်အကြောင်းအရာစပြီပေါ့နော်ဒီမှာ preset download မယ်ဆိုရင်ကျွန်တော် format ကနှစ်ခုပေးထားတယ် DNG format နဲ့ HMB format ဆိုပြီးတော့နှစ်မျိုးရှိတယ် okay အဲ့နှစ်ခုကဘယ်လိုတွေကွာလဲမသုံးဘူးတည်းတွေတယ်နော်သုံးတော့သုံးကြည့်နေတယ်ဒါပေမဲ့ကျွန်တော်တို့နည်းနည်းဆက်မသိသေးဘူးတခြားမသိသေးဘူးဆိုရင်လည်းပဲဗီဒီယိုလေးကိုဆုံးထိကြည့်သွားပါဆိုတော့ကျွန်တော် format နှစ်ခုလုံးကိုကျွန်တော် down မယ်နော် download လုပ်ပြီးတော့ okay ပြည့်သွားပြီdownload လုပ်ပြီးတော့ကျွန်တော်တစ်ခုချင်းစီရှင်းပြသွားပါမယ်ဆိုတော့ download လုပ်လိုက်ပြီကျွန်တော်တို့ file manager ထဲကိုဝင်လိုက်ပါ download ဆိုတဲ့ file ထဲမှာဆိုတော့လုပ်လိုက်တဲ့ download လုပ်ထားတဲ့ file လေးနှစ်ပိုင်းရှိနေလိမ့်မယ်အဲ့တော့ဒီနောက်မှာ dot ရဲ့နောက်မှာပေါ့နော် dng ပြီးရင် hmp ဆိုပြီးတော့ရှိကြတယ်နော်ဆိုတော့ dng format ကိုကျွန်တော်အရင်ရှင်းပြမယ်အသုံးအများဆုံးလည်းဖြစ်တယ်ပေါ့နော်တယောက်နဲ့တယောက်တကယ်ချင်းတွေကျွန်တော်ကြောက်ဒီ preset လေးတွေမျှတဲ့အခါဆိုရင်လည်းပဲ DNG က3ကလွယ်တယ်ပြီးတော့ပို့ကလွယ်တယ်ပေါ့နော်အဲ့လိုမျိုးလေးတွေရှိရတဲ့ကြောင့်အသုံးအများဆုံးလို့ပြောရမှာပေါ့နော်အဲ့ဒီ DNG format လေးကိုအရင်ရှင်းပြမယ်ဆိုတော့ DNG format ကိုပထမဆုံးအနေနဲ့ကျွန်တော် Lightroom ထဲကိုထည့်ရလိမ့်မယ် Lightroom ထဲကိုရအောင်ထည့်ဖို့အတွက်ကျွန်တော်လုပ်နေကြအတိုင်းကတော့ကျွန်တော်တို့ဒီ preset ကလေးကိုဒီ file လေးကိုကျွန်တော် select ပေးလိုက်ပြီးရင် share ကိုနှိပ်Lightroom icon လေးကိုနှိပ်လိုက်ဒါဆိုရင် Lightroom ထဲကိုရောက်သွားပြီเนาะဒါလေးပဲကျွန်တော်တို့တခြားပုံတွေရိုးပုံတွေဆိုရင်လည်းပဲကျွန်တော်အဲ့လိုနည်းနဲ့ပဲ import လုပ်တယ်ပေါ့နော်အဲ့လိုနည်းနဲ့ import လုပ်ပြီးတော့ကျွန်တော်အခုဒီမှာဒါ Lightroom ထဲကိုဝင်လိုက်ပြီရောက်နေပြီပေါ့နော်ပုံကဒါဆိုရင်ဒီ preset ကိုဒါဆိုရင်ကျွန်တော်ချိန်ပေးထားတဲ့ setting တွေကဒီပုံလေးမှာပါလာခဲ့ပြီကျွန်တော် color grading လုပ်ပေးထားတဲ့ setting တွေကလေဒီပုံလေးမှာပါလာခဲ့ပြီအဲ့ဒါကိုကျွန်တော်တို့ဒီလိုကြည့်လို့ရတယ်ဒီမှာ light 2လေးကြည့်လို့ရတယ် color 2လေးကိုဝင်ကြည့်အကုန်ပါနေတယ်ပေါ့နော် okay အဲ့ဒီပုံမှာပါနေတဲ့ setting တွေ color setting တွေကိုကျွန်တော်တို့ယူမယ်ဆိုရင်ပြန်သုံးတော့မယ်ဆိုရင်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ဒီမှာ copy setting ဆိုတာရှိတယ် copy setting ကိုနှိပ်တခြားကျွန်တော်တို့ရဲ့ပုံတွေမှာဒီမှာ
အဲ့ကာလာလေးကိုပြန်ချလိုက်ဟုတ်ပြီလားဒါဆိုရင်ကျွန်တော်တို့စောစောကကျွန်တော်စီကတောင်းလိုက်တဲ့ဒီပုံလေးကိုဖြတ်လိုက်လို့ရပြီဆိုတော့အဲ့ကာလာတွေကကျွန်တော်တို့ပုံမှာပြန်ထည့်ပြီးသွားပြီဆိုတော့လေဖြတ်လိုက်လို့ရပြီလောဆယ်တော့ကျွန်တော်မဖြည့်သေးဘူးကျွန်တော်ထားအောင်ဒီမှာအဲ့လိုပဲကျွန်တော်တို့တခြားနောက်ထပ်ပုံလေးအများကြီးကိုကျွန်တော်တို့ဒီ color တစ်ခုတည်းကိုသုံးမယ်ပေါ့နော်သုံးမယ်ဆိုရင်အဲ့လို select ပေးပြီးတော့ကျွန်တော်တို့ဒီလိုမျိုးဒီ setting တွေကိုအသက်သွင်းလို့ရတယ်ပေါ့နော် okay အဲ့ဒီတော့ဒါတချောင်းပေါ့နော်ကျွန်တော် copy ယူပြီးတော့ဒါ color တွေကိုပုံဒီမှာ light ထည့်တာပေါ့ဟုတ်ပြီအဲ့ဒီလိုပဲ light ထည့်နေတာထဲကျွန်တော်တို့အဲ့ဒီ color လေးကိုတင်ထားမယ်ပေါ့နော်ကျွန်တော်တို့ Lightroom application ထဲမှာအမြဲတင်ထားမယ်ဆိုရင်စောစောလိုပဲ asset 30ကလေးကိုနှိပ် create preset ဆိုတာရှိတယ်အဲ့ဒီ create preset မှာကျွန်တော်တို့ကဘာရှိနေလဲဆိုတော့ preset ရဲ့ group ပြီးရင် preset ရဲ့ name ဆိုပြီးနှစ်ခုရှိတယ်ဒီ preset name မှာတော့ဗျာကျွန်တော်စီကထားပါတော့01ပဲ never sin တက်မယ်ပေါ့နော်အဲ့တော့ preset ရဲ့ group ဆိုတာကျွန်တော်တို့ဒီမှာ title လေးရှိတယ်အဲ့ title လေးတွေကိုမှတ်ရမှာပေါ့အဲ့လို title လေးမှတ်ဖို့တကဒီမှာ create new preset group ဆိုတာလေးကိုအပေါ်ဆုံးဟာလေးကိုနှိပ်ပြီးတော့မှအမှာ title ဘာညာထည့်ပေးလိုက်ပေါ့နော်ကျွန်တော်စီကဆိုတော့ view creation ဒါထည့်လိုက်ပေါ့နော်ဒါ title လေးထည့်လိုက်ပြီးရင်01ဆိုတဲ့ level လေးထည့်ဒါမှမဟုတ်ရင်ဒီ preset ရဲ့ name လေးကိုလည်းထည့်လိုက်လို့ရတယ်ပေါ့နော် okay အဲ့လိုလေးလုပ်ပြီးတော့ကျွန်တော်အမှန်ကြီးကလေးနှိပ်လိုက်ပြီးရင်ဒီ preset ကလေးကိုကျွန်တော်သိမ်းပြီးသွားပြီအဲ့ဒါလေးကဘယ်မှာရောက်နေမလဲဆိုတော့ကျွန်တော်တို့ဒီမှာ view creation ဆိုပြီးတော့1ဆိုပြီးတော့เนาะတစ်ခုတည်းပဲရှိသေးတယ်ဒီလိုလေးเนาะ okay အဲ့ဒါလေးကိုကျွန်တော်သုံးပြီးဆိုရင်အမှန်ကြီးချစ်ပေါ့เนาะဒါကတော့စောစောကနေထည့်ပြီးသား color ဆိုတော့မသိတာဘူးကျွန်တော်တခြားပုံမှာထည့်ကြည့်ပေးမယ်เนาะကျွန်တော်ဒီပုံလေးမှာအဲ့ color ကိုထည့်မယ်ပေါ့ဒါအရင်တခြား color တစ်ခုကိုအသက်သွင်းထားတာပေါ့เนาะဒါပေမဲ့အခု down ထားတဲ့ color လေးကိုလည်းသုံးကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာเนาะစောစော file တိုင်းပဲဒီမှာ hue creation ဆိုတဲ့ file တော့01ဆိုတာလေးကိုနှိပ်လိုက်ဒါဆိုရင် color လေးကဝင်သွားပြီအမှန်ကြီးကလေးကိုနှိပ်เนาะ color လေးပြောင်းသွားပြီဒီ color အဆင်မပြေဘူးစောစော color ပဲအဆင်ပြေဆိုရင်ဘက်ကလေးပြန်ထွက်လိုက်ပေါ့เนาะထားခဲ့လိုက်အဲ့လိုမျိုးလေးကျွန်တော်တို့ရဲ့ preset ကိုဒီမှာတင်ထားလို့ရပါတယ်ဆိုတဲ့အကြောင်းကိုပြောတာပါဆိုတော့ကျွန်တော်စီက down လိုက်တဲ့ပုံလေးကိုဖြတ်လိုက်လို့ရတယ်ဆိုတော့အဲ့ preset ကိုတင်ထားပြီဆိုတော့လေဒါက DNG format ကိုအသုံးပြုနည်းဖြစ်ပါတယ်ပထမဆုံး download လုပ်မယ်ဒါတော့ YouTube မှာဖြစ်ဖြစ်ဘယ်မှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ download လုပ်တဲ့ခါကျရင် preset ကို download လုပ်တဲ့ခါကျရင် password လေးခံထားတတ်ကြတာများတယ်ပေါ့နော်ကျွန်တော်စီမှာဆိုရင်တော့6လုံး3လုံး4လုံးထားပါတော့ဒါမှမဟုတ် premium ဝယ်ရင်တော့ကျွန်တော် password တွေမရှိဘူးလေကျွန်တော်စီမှာလည်းရောင်းပါတယ်ဒါကျွန်တော်ကြော်ညာဝင်တာပေါ့နော်ကျွန်တော်စီမှာလည်း preset တွေလာအားပေးမယ်ဆိုရင်ဒီ Facebook page ကနေဆက်သွယ်ပြီးတော့ဝယ်ယူရရှိနိုင်ပါတယ် password မရှိဘူးပေါ့နော်ဝယ်တဲ့ preset တွေကတော့ပြီးတော့ပို့ပြီးတော့လည်းပဲကောင်းတယ်လို့ပြောရမှာပေါ့နော်ဟုတ်ပြီအဲ့ဒီတော့ download လုပ်မယ်ရလာတဲ့ပုံကို import လုပ်မယ် import လုပ်ဖို့အတွက်ကအပြင်ကနေပဲတစ်ခါလေး share လိုက်ကျွန်တော်တို့ဒီ Lightroom ထဲမှာလည်းပဲဗျာဒီမှာ import ဆိုတာလေးရှိတယ်ဒီကနေလည်းယူလို့တော့ရတယ်ဒါပေမဲ့အဲ့ဒါကဖုန်းတော်များများမှာရှုပ်တယ်ပေါ့နော်သူက file တွေလုပ်ပေးထားတာကအဆင်မပြေနေဘူးနည်းနည်းလေးလိုက်ရွေးနေရမယ်အချိန်ကြီးကုန်တယ်ပေါ့နော်ဟိုအပြင်ကနေကျွန်တော်တို့တစ်ခါလေး share လိုက်တာရောက်သွားရောအဲ့တော့ download လုပ်မယ် import လုပ်မယ်เนาะ import လုပ်ပြီးပါပြီဟုတ်ပြီ import လုပ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ color တွေကိုသုံးတော့မယ်ဆိုရင် copy ယူလို့ရတယ်ဒါမှမဟုတ်ရင် copy မြူပဲနဲ့ကျွန်တော်တို့တင်ထားလို့ရတယ် create preset လုပ်ပြီးတော့เนาะကျွန်တော်ရှင်းပြခဲ့ပြီးပြီ okay အဲ့ဒီတော့ DNG format နဲ့ပတ်သက်ပြီးတော့ဘယ်လိုသုံးရမလဲဆိုတာကိုပြီးသွားပြီပေါ့နော်ဆိုတော့ကကျွန်တော်တို့ HTML format ဒီ HTML format ဒီမှာကြတော့ तू ကဒီမှာဖွင့်ကြည့်လို့မရဘူး तू က file လေးတစ်ခုအနေနဲ့ပဲရှိနေတာသူ့မှာပုံမပါဘူးပေါ့နော် file လေးတစ်ခုနဲ့ပဲရှိနေတာဆိုတော့ဖွင့်ကြည့်လို့လည်းမရသလိုစောစောလိုပဲဒီကနေ share လိုက်လို့လည်းမရဘူးသူ့ကိုကြတော့သူ့ကိုတော့ကျွန်တော်တို့က Lightroom ထဲကနေပဲပြန်ယူရမှာ Lightroom ထဲကနေပဲပြန်ယူရမှာဆိုတော့ကျွန်တော်ပုံလေးတစ်ပုံနဲ့အဲ့ဒီ preset color preset ကဘယ်ဟာနဲ့ like ဖက်မလဲဆိုတော့ထားပါတော့ကျွန်တော်ဒီပုံလေးတစ်ပုံနဲ့ကျွန်တော်စမ်းပြပေးမယ်ဒါကျွန်တော် color တစ်ခုသွင်းထားတာပေါ့နော်အဲ့ဒီ color ကိုကျွန်တော်ပယ်လိုက်မယ်အဲ့ color ကိုပယ်လိုက်ပြီးဒါတူရင်ပို့ပြန်လုပ်လိုက်ပြီ okay ဒီမှာစောစော HTML file လေးကိုကျွန်တော်တို့ဒီ Lightroom ထဲကိုထည့်ရတော့မယ်စထည့်တော့မယ်ဆိုရင်ဘာလုပ်လို့ရမလဲဆိုတော့ကျွန်တော်တို့ preset ဆိုတဲ့ tool လေးကိုနှိပ်လိုက်ပုံတစ်ပုံတော့ရွေးထားရမယ်ပေါ့နော်ကျွန်တော်တို့ရဲ့ပုံတစ်ပုံကိုရွေးထားပဲပုံပဲဖြစ်ဖြစ် color သွင်းနေတဲ့ပုံပဲဖြစ်စေမသွင်းနေတဲ့ပုံပဲဖြစ်စေပုံတစ်ပုံကိုတော့ရွေးထားပြ
ပြီးရင် preset ဆိုတဲ့ tool လေးကိုနှိပ်ပြီးရင်ဒီထောင်းမှာရှိတဲ့အဆက်ကလေး30ကိုပဲထပ်နှိပ်ပြီးရင် import preset ဆိုတာရှိတယ်သူကနည်းနည်းလေးတော့အစင်လေးတွေတော့ရှုပ်နေတယ်လို့တော့ဖြစ်လိမ့်မယ်ဒါပေမဲ့လွယ်ပါတယ်เนาะအဲ့တော့ကျွန်တော် down ထားတဲ့ file လေးဘယ်နားမှာရှိနေမလဲဆိုတော့ဒီမှာ preset bc1 ဆိုတာဟာလေးเนาะအဲ့လေးကိုတစ်ချက် select လုပ်လိုက်တစ်ချက်နှိပ်လိုက်ပေါ့ဗျာ run preset input တဲ့ကျွန်တော်စီမှာဒီ user preset ထဲမှာပဲရောက်သွားလိမ့်မယ်ဆိုတော့ဒီထဲမှာကျွန်တော်လိုက်ရှာမှာပေါ့နော်ဆိုတော့ name လေးကိုကျွန်တော်တစ်ချက်ကြည့်လိုက်အောင် name လေးက preset bc1 p နဲ့စဆိုတော့ကျွန်တော်ဒီထဲမှာများတယ်ဗျကျွန်တော်တိမ့်ထားတာလေးတွေအများတယ်လို့ကျွန်တော် p နဲ့စရတဲ့နေရာလေးကိုတွားလိုက်အောင် p နဲ့ဆိုတော့ preset okay ဒီမှာနော် bc1 ဆိုတာလေးဒီလိုလေးရောက်သွားမယ်ကျွန်တော်က import လုပ်လိုက်တာနဲ့ကျွန်တော် file ထဲမှာဒီလိုလေးရောက်သွားမယ်မိတ်ဆွေတို့စီမှာဗျာတကယ်လို့အခုလို့ကျွန်တော်တို့ file တွေအများကြီးရှိမနေဘူးဆိုရင်တော့လွယ်လွယ်ကူကူဒါမြင်ရတာပေါ့ဗျာကျွန်တော်တို့ဒီမှာစိတ်ထားရအရန်များနေလို့အခုလိုမျိုးလိုက်ရှာနေလို့အချိန်လေးကုန်တယ်တကယ်တော့အရန်မြန်တယ် HTML format ကိုသုံးရတာလေအရန်သုံးလို့အဆင်ပြေတယ်ဒီလိုတွေ့ယူဆိုရင်ကျွန်တော်တို့ဒီမှာဆက်လိုက်ပေးလိုက်ရှင်းနှိပ်လိုက်ပြီးရင်အမှန်ကြီးလေးနှိပ်တာနဲ့ဒီ preset ကလေးကသုံးပြီးသားဖြစ်သွားပြီဆိုတော့သူ့ကိုဗျာဆိုတော့ DNG လိုမျိုး create preset တွေပါကြီးလုပ်ပြီးတော့ဗျာ title တွေ navigation တွေရွေးပြီးတော့လုပ်နေကြရမလို့ကျွန်တော်တို့တခါတည်းဒီမှာရှိပြီးသားဖြစ်သွားတယ်ပေါ့နော်တိမ့်ပြီးသားဖြစ်သွားတယ်ပေါ့ okay အဲ့တော့ဒီ preset ကိုသုံးရတာအရင်လွယ်တယ်ဆိုတော့ကျွန်တော်တို့ HTML နဲ့ပတ်သက်ပြီးပြောစရာတိတ်မရှိတော့ဘူးဒါပေမဲ့ကျွန်တော်တခုပြောချင်တာကဒီ preset တွေဘယ် preset ကိုပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်ဘယ် format ကိုပဲဖြစ်ဖြစ်ပေါ့ဒီမှာ save ပြီးရင်ကျွန်တော်တို့ဖြတ်လိုက်လို့ရပြီ down ထားရဟာဖြတ်လိုက်လို့ရပြီဆိုပေမဲ့ကိုကဒီ application ကို premium ဝယ်သုံးထားတာမဟုတ်ဘူးအကောင့်နေတယ်ပေါ့နော် Gmail နဲ့ join ပြီးတော့သုံးထားတာမဟုတ်ဘူးဆိုရင်မဖြတ်စေချင်ဘူးဘာဖြစ်လို့လဲဆိုတော့အဲ့လို premium ဝယ်သုံးတာဆိုရင်တော့အကောင့်တွေပိုင်းနဲ့ join လိုက်တော့ကြောင့်မလို့ကျွန်တော်တို့ Lightroom application ကိုဖြတ်လိုက်ရင်တော့ပဲအကောင့်နဲ့ပြန်ဝင်ရင်ဒီ preset တွေကပါလာသေးတယ်ပေါ့နော်ကြံနေသေးတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့လိုမဟုတ်ဘဲနဲ့ premium ဝယ်သုံးထားလည်းမဟုတ်ဘူးပြီးတော့ application ကိုလည်းပဲဖြတ်လိုက်တယ်ဖြတ်လိုက်တာဖြစ်ဖြစ်ကျွန်တော် upgrade တင်လိုက်တာဖြစ်ဖြစ်အဲ့ဒီအခါကျရင်ကျွန်တော်တို့စိတ်ထားတဲ့ file တွေက preset file တွေကပြတ်သွားတတ်ပါတယ်ပြတ်သွားတတ်တဲ့အတွက်ကြောင့်မလို့အစ်စ်ကနေပြန်စသွင်းရမယ်အဲ့ဒီအခါကျရင်ကျွန်တော်တို့ download လုပ်ထားတဲ့ file တွေကမရှိနေရင်ပြန် down ရမယ်ပေါ့နော်တကယ်လို့ဝယ်ထားတဲ့ဟာကြီးဆိုလည်းနှမျောစရာကြီးပေါ့နော်အဲ့ဒီတော့တိမ့်ထားပါဝယ်ထားတဲ့ဟာလေးတွေကိုဖြတ်လိုက်လို့ရတယ်ဆိုပေမဲ့တိမ့်ထားတာတော့အကောင်းဆုံးပဲပေါ့နော်အဲ့လို premium account မသုံးဆိုရင်ပြောပါတယ်တိမ့်ထားတာအကောင်းဆုံးပါဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်နောက်ထပ်များမှာလည်းကျွန်တော်ခုလိုမျိုးလေး knowledge sharing တွေ tutorial တွေကိုတင်ပေးသွားနိုင်ဖို့ကြိုးစားပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ